နိုင်ငံတော်ဝန်မှာအာနာသိန်းစစ်ကောင်စီလက်ထက်အမျိုးသမီးပါဝင်နိုင်မှုခန့်ကဏ္ဍပုံမှုကြဆင်းလာတယ်လို့အမျိုးသမီးရဲ့ရေခွေရေးတွေအပြင်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ကအစလုံးဝရှုံရှုံသွားပြီလို့အမျိုးသမီးရဲ့ရေကူညီဆောင်ရွက်နေသူတွေကတန်လွင်တိုင်းကိုပြောဆိုလိုက်ပါတယ်အမျိုးသမီးတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာအရင်ကလိုကဏ္ဍတည်တည်မှာပူးပေါင်းပါဝင်ဆော
ပါဝင်နိုင်မှုခံကြတာစစ်ဆေးရာခိုင်နှုန်းနီးပါးတိကြဆင်းလာသလိုအမျိုးသမီးခွင့်ရည်တွေလည်းမရှိတော့ဘူးလို့ပြောပါတယ်။ကျွန်တော်ဒီနေ့လုံးရည်ရည်ပါမှာဘုရင်ကြွားကျွန်တော်ဒီနေ့လုံးရည်ပါတယ်ဆိုတာတော့ဘာနိုင်ငံရေးလုပ်ပါတယ်ဆိုပြီးတော့ဖမ်းဆီးရလာနေတယ်။ဒုံဒုံမှုရှိနေပြီပေါ့ရှင်။ဒီလူရည်လုပ်ဒီမှာကျွန်တော်လုံးလုံးချင်တယ်လုံးချင်ကြတယ်။ပေါင်းပေါင်းပြီးတော့တောင်းချင
يعني كلمة باوي فاتن نوم بلاو جوب على السلام شف على الجو على شف على الجو إذا هك أبو تيمان نما على جلوسه ثم على يوكي ثم على يه سنتي ما شيء أسمع أسمع أنا ثم على يوكي شيء يوكي شيء تابين أمير ميريا ستة أنا تيميرين نما نعيا يني نينجاي كان عندا ريما باوي لا مو مشيت لاو نبا لادلو ကောင်းဆောင်နိုင်မှုနဲ့စွမ်းဆောင်နိုင်မှုတွေကပါထုတ်ဖော်ပြသခွင့်ရောင်းနေလာတယ်လို့ဆိုပါတယ်အာနာသိန်းစစ်ကောင်စီလက်ထက်အမျိုးသမီးပါဝင်နိုင်မှုခန့်ကန်တာအရာစစ်ကောင်စီအဖွဲ့ဝင်၁၈ဦးထဲမှာအမျိုးသမီးတဦးသာပါဝင်နေပြီးရာဂိုင်းနှုန်းနေတဲ့900ရာဂိုင်းနှုန်းလောက်သာရှိနေတာဖြစ်ပါတယ်အမျိုးသမီးရေးကူညီဆောင်ရွက်နေသူတူကလည်းစစ်ကောင်စီဌာနဆိုင်ရာတွေနဲ့ပူးပေါင်းဆောင်ရွက်တဲ
ရင်တိုင်းကတော့ရလာလို့မင်းတော့အရင်တိုင်းတော့တိတ်တော့မရဘူးပေါ့နော် CSO အခန်းဌာနမှာကြတော့ဟို registration အဓိကအခုလက်ရှိပြဿနာမှာ registration နေကိစ္စကြီးอ่ะပြဿနာကြီးပေါ့နော်ဆိုတော့ CSO အခန်းဌာနတွေကိုတိတ်ပြီးတော့အများကြီးတော့အသေးတော့မသေးဘူးပေါ့နော်အဲ့ဒါမျိုးရှိတယ် Now ဌာနဆိုင်ရာဒီထဲမှာလည်းလက်ရှိမှာဟို CSO ရဲ့အခန်းဌာနကနေပြောက်ပါပေါ့နော်ဆုံးရှုံးလာတဲ့သဘောလားဆိုရင်တော့ဆုံးဆုံးလာတယ်လို့ပဲပြောရမှာပေါ့ဒီနောက်ကထိထိဝင်လုပ်နေတဲ့ခါကျတော့နည်းနည်းလေးတော့ပြောက်ချင်တယ်လို့လို့ဖြစ်လာရတယ်အခုနောက်ပိုင်းမှာကျတော့ဟိုတိတ်ပြီးတော့အစီမပြေဘူးပေါ့နော်အဲ့ဒါမျိုးလေးတွေအဲပြောက်ဆုံးလာတာလေးတွေတော့ရှိတယ်တဖက်မှာတော့မျိုးသမီးတွေဟာစစ်တပ်အာဏာတင်းပြီးတဲ့နောက်မှာအကြမ်းဖက်ခံရတာဖိနှိပ်ခံရတာလိမ်ပိုင်းဆိုင်ရာစော်ကပ်ခံရတဲ့အပြုအမူတွေအတွက်လည်းဥပဒေကာကွယ်မရတော့လို့ရထရထိုက်တဲ့အခွင့်အရေးတွေပါဆုံးဆုံးနေရပါတယ်အမျိုးသမီးတွေရဲ့ပူပေါင်းပါဝင်မှုခံကဏ္ဍတွေရောကြလာတာကြောင့်ရေရှင်မှာအမျိုးသမီးတွေရဲ့လှုပ်လှက်စွာထောက်ဖို့ပြောဆိုခွင့်နဲ့လှုပ်လှက်စွာယက်တီနေတိုင်းခွင့်အပါအဝင်အခွင့်အရေးအားလုံးနှိပါရှုံရှုံလာနိုင်တယ်လို့ဆိုကြပါတယ်။အမျိုးသမီးတွေဟာစစ်ကောင်စီလက်ထက်ကဏ္ဍတည်တည်မှာပါဝင်နိုင်မှုရောကြလာပေမဲ့စစ်အာဏာရှင်တော်လှန်ရေးထဲမှာတော့တထဲဝင်ဝင်ဥဆောင်ပါဝင်နေတဲ့အမျိုးသမီးတွေလည်းရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ ANDI ဆိုရလက်ထက်တုန်းကအမျိုးသမီးတွေဟာနိုင်ငံရေးနဲ့ငြိမ်းချမ်းရေးခန့်ခန့်သားတွေမှာပူးပေါင်းပါဝင်တာနဲ့ဥဆောင်ဆုံးဖြတ်နိုင်တဲ့အခြေအနေတစ်ခုကိုရောက်ရှိခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့အမျိုးသမီးပါဝင်နိုင်မှုခန့်ခန့်သားကမရှိသလောက်နှေးပါလာတာဖြစ်ပါတယ်။